ပြပနိုင်ငံတွေကိုမြမဆန်နဲ့စကွဲတင်ပို့မှုဟာအေဗီလာတရက်ကနေစက်တင်ဘာလဒုတိယပတ်ထိမက်ထရစ်တန်တသန်းကျော်ရှိနေပြီးပို့ကုန်ဝင်ငွေပမာဏကအမေရိကန်ဒေါ်လာတန်300ကျော်ရရှိထားပြီးဖြစ်တယ်လို့မြမနိုင်ငံစံစဘာအသင်းချုပ်ကသိရပါဗျ။တန်ချိန်တသန်းကျော်မှာစက်တင်ပို့မှုကတန်ချိန် 8 သိန်းခွဲကျော်ပါဝင်ပြီးပမာဏအမေရိကန်ဒေါ်လာ305သန်းခန့်ရှိနေတာပါ။စကွဲတင်ပို့မှုကတော့တန်2သိန်း1000ကျော်ရှိပြီးပို့ကုန်ဝင်ငွေအမေရိကန်ဒေါ်လာ65သန်းခန့်ရှိတဲ့အတွက်စုစုပေါင်းစံနဲ့စကွဲတင်ပို့မှုပမာဏကအမေရိကန်ဒေါ်လာ 381.13 သန်းရှိတယ်လို့စံစဘာအသင်းချုပ်ရဲ့အစိုးရအချက်အလက်အရသိရပါဗျ။စံတင်ပို့တာကိုနိုင်ငံပေါင်း42နိုင်ငံကိုတင်ပို့ထားပြီးစကွဲကိုတော့နိုင်ငံ15နိုင်ငံကိုတင်ပို့ထားတာဖြစ်ပါတယ်။နယ်စပ်ကုန်သွယ်မှုကနေအများဆုံးတင်ပို့ထားတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဘန်နာနှစ်မှာတော့စံတန်ချိန်1.6သန်းကျော်တင်ပို့ထားနိုင်ပြီးပို့ကုန်ဝင်ငွေအမေရိကန်ဒေါ်လာ982သန်းရရှိထားတာဖြစ်ပါတယ်။2020ခုနှစ်မှာတော့စံတန်ချိန်အနည်းဆုံး3သန်းအထိတင်ပို့နိုင်ဖို့နဲ့ဝင်ငွေအမေရိကန်ဒေါ်လာသန်း1000အထိရရှိနိုင်ဖို့မျှော်မှန်းထားတယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်ဦးရဲမင်းအောင်ကပြောဆိုထားပါတယ်။လက်ရှိစံတင်ပို့မှုမှာတရုတ်နိုင်ငံကအဓိကနေရာကပါဝင်နေပြီးနယ်စပ်ကုန်သွယ်ရေးတာမကပင်လယ်ရေချောင်းကုန်သွယ်မှုနှစ်ခုစလုံးနဲ့တင်ပို့နေတာဖြစ်ပါတယ်။အခြားအဓိကတင်ပို့မှုကတော့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ G2G စာချုပ်ချုပ်တင်ပို့နေပြီးတီရီလင်ကာနိုင်ငံအနောက်အာဖရိကနိုင်ငံ၊ရုရှားနိုင်ငံနဲ့ဥရောပနိုင်ငံတွေကိုလည်းတင်ပို့နေတာဖြစ်တယ်လို့သိရပါဗျ။